ม่รู้ดีกว่ากูพูดเลยดีกว่าไอ้ไอ้ตัวบาไม่ดีฮะล่ะอะตุเนี่ยเนี่ยกบ้ายูเลยป่ะกูปัญญาเนี่ยนี้ปัญญาเนี่ยทําไม่รู้จูซาเนี่ยจริงป่ะกูเนี่ยดีนี้ปัญญากูเนี่ยหมีไล่ไหนกูงวยดิกูตู้တော့ไม่ไปไหนมั้ยဆိုရင်ตรุฎิเนี่ยนี้ปัญญาจုံပြုတ်หมู่ออกมาสักคันเนี่ยล่ะအားလုံးပဲမင်္ဂလာပါဒီနေ့မှာတော့လူငယ်တွေအနေနဲ့ခေတ်စနစ်နဲ့အညီ AI နည်းပညာတွေပါအသုံးချတတ်ဖို့ဗိုလ်ကြီးနေမျိုးစင်မှာကရင်နီတပ်သားတွေကိုအသိပညာပေးခဲ့တဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်ဗိုလ်ကြီးနေမျိုးစင်ဟာကရင်နီပြည်နယ်လွိုင်ကုန်းမြို့မှာရောက်ရှိနေပြီကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီကဖွဲ့စည်းထားသည့်ဗတ်ပြောင်းရေးအစီအမံရဲ့ညွှန်ကြားရေးမှူးချုပ်ရာထူးကိုရယူထားပြီးစစ်ကောင်စီတပ်သားများပြည်သူရင်ခွင်ကိုလုံးဖို့တတိပီတရားဟောကြားနေတာပဲဖြစ်ပါတယ်ဒီနေ့မှာတော့ကရင်နီတပ်သားတွေကိုဗိုလ်ကြီးနေမျိုးစင်ဘာတွေမှကြားနေလဲဆိုတာအတူကြည့်ရှုရအောင်ဗျတွားလို့တယ်ဆိုလို့ရှိရင်ဘာကြည့်မှလဲဖက်စစ်အာဏာရှင်စနစ်ဟောင်းပြက်ပြီးတော့စနစ်တစ်တမျိုးပေါ်ပေါက်လာတာပဲရှိပဲဟုတ်လားအကွန်ကြီးတို့လွတ်လွတ်လပ်လပ်ဇပင်လေးတွေအယောင်လေးဆိုးပြီးတော့နော်ရှစ်စဝဲရှုစဝဲဘင်းတို့မျက်နှာစင်းလေးတွေနဲ့တတိတွေနဲ့ဟလားပြည်သူဒေါ်လာရေးဆင်ရွဲတယ်အဲ့တော့အေးစေးတတရာနဲ့ဒေါ်လာရေးကိုလည်းတစ်ခါလုံးတစ်ခါကလည်းဒေါ်လာရေးလုံးုံနဲ့မပြီးဘူးနိုင်ငံတကြီးကိုတည်ဆောင်ဖို့မင်းတို့မှတာဝန်ရှိသေးတယ်ဆိုတော့လည်းခေါင်းနဲ့မှတ်တာဘာလို့ဆိုတော့ဒေါ်လာရေးလုံးကြီးတိုင်းချက်စစ်တွေစာဆုံးသွားပြီသူတို့ရဲ့ institution ဒီကိတာချစ်ပဲပြောပါဖက်စစ်ပဲပြောပါ institution ပြစည်းသွားပြီသားအစားထိုးမဲ့စနစ်တွေအတွက်မင်းတို့မှ infrastructure ကြီးအကုန်လုံးဒီနိုင်ငံရေးစီးပွားရေးပညာရေးတမားရေးလူမှုရေးနော်ဘာသာရေးအကုန်လုံးပါပြန်ပြီးတော့အစားအသောက်ပြီးတော့တာဝန်ရှိသေးတယ်နော်အဲ့ဒီတော့လည်းပြည်ရဲ့ချိုးပြီးတော့အမားတွေကိုငင်းလာယူကိုယ်နဲ့တမားစီးပွားရေးနဲ့ပြည်သူချင်းနဲ့လူထုချင်းနဲ့အရာတွေသူတွေကပလန်ချတာစီးပွားရေးဆိုတော့စီးပွားရေးကပုတ်ချင်တယ်အမားစီးပွားရေးငါလုံးမဘာလို့ပြည်နယ်ကိုပြောပဲဘုတ်တိုင်းကြီးနေသားတွေအားလုံးစီးပွားရေးကပူလို့မယ်ဒီကင်းမယ်စီးပွားရေးပညာရေးဆိုတော့ဘာလို့ဒီတော့ဘာလို့ပြင်ပြင်ခဲ့ပါလိမ့်ရဲ့ကဲဆက်စစ်တရားမတင်သေးခဲ့လို့ငါတို့သာတက်ခဲ့ဘူး။ဒါပေမဲ့ငါတို့လက်ထက်ငါတို့မျိုးဆက်လက်ထက်မှာဒီပညာကိုသင်ခွင့်ရအောင်ငါတို့ကြိုးစားပြင်ပြီးဆိုတော့ခုတည်းကယာရာပြင်ဆင်ထားပြီးတော့ရသလောက်စစ်ပေးကြအောင်စစ်ကမ်းတွေမှာဖြစ်ဖြစ်တင်းပိုက်ပြီးတဲ့မြို့နယ်တွေကကလေးတွေရောဖြစ်ဖြစ်ကိုထန်ဆွမ်းသလောက်သင်ပေးရမယ်။ကျမကြီးမင်းတို့ကအနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်တယ်။တိုင်းမျိုးဆက်လက်ပြီးအုပ်ချုပ်ရမယ်။ပခုံးလွှဲပြောင်းတာဝန်ထမ်းဆောင်ရမယ်လူတွေဖြစ်တယ်။ကျမကြီးယူဆရမယ်။ကျမကြီးကူစားမယ်ဆိုလို့ဟာရေမတော့စီလေးမတော့ကိုမစားဟာလုံးဝသူတော်စင်ကြီးတပါလားဆိုတော့မဟုတ်ပါဘူးပျော်လာပါတာကိုပေါ်ပျော်ဒါပေမဲ့အပြောင်အပြက်အပျော်ပါပြက်စီးသွားတဲ့ကြီးတော့မဖြစ်အောင်စိုက်ပါနဲ့ရေတော့တဲ့လို့လောက်ဒီအင်းရရာတုတုကိုခဏလေးတော့တော့သူအလုံးချင်မတော့နဲ့အသေးလေးထိကမတော့နဲ့ငွေစေးလုံးဝမလုပ်ပါနဲ့မင်းတို့ကနှိမ့်နေရမယ့်တာဝန်ရှိတဲ့ဒီပြတကြောင်မင်းတို့ကိုယ်တိုင်သုံးဆွဲသူဖြန့်ဝေသူဘလူးလူးလိုပါကုကြည်နေလုံးဝမဖြစ်စေနဲ့ဟာတမျိုးသားလုံးဖြစ်စီမဲ့အနည်းရဖြစ်တယ်ပြီးတော့အထူးသဖြင့်ဒီဒေတာကိုပြောရတာဘုံတွတ်တော်ကိုယ်စလေးရှိမှပြောတော့အာရဏာတာပေါ့နော်အဲ့တော့ဒီအထွေထွေအရာတွေအတွက်ကိုကြီးတို့ကမင်းတို့ကမျိုးဆက်တစ်တင်နေတယ်ခုတည်းကပြင်ဆင်ထားပါဘာလို့လဲဆိုတော့ကိုရီးကနောက်10နှစ်လောက်ဆိုရင်ရှိချင်မှရှိမင်းတို့ကဒီမြေကြီးမှာကြံခဲ့မှာကြံခဲ့မဲ့ထဲမှာမင်းတို့စွမ်းဆောင်ရင်ခုတည်းကတိဆောက်ထားနိုင်မှာမင်းတို့ဥဆောင်နဲ့ပြည်တော်စုကြီးမင်းတို့ဥဆောင်လဲပတ်နေတဲ့ပြည်နယ်ကြီးကဖွံ့ဖြိုးမယ်တာရမယ်ဒီမြေမဟုတ်လားကိုပြောတာခုကျွန်တော်တိတ်တိတ်လေးသွားအကုလို့မရဘူးတို့ပညာသင်အောင်မယ်အရန်ကြီးနေတဲ့ကိုတို့လူတွေကြလဲနောက်မကြောက်သေးပါမင်းတို့တွေငယ်ရွယ်တဲ့အသက်20ဆိတ်တွေလူငယ်တွေအခုတည်းကစိတ်အားကိုယ်အားအုံနောက်ဖွံ့ဖြိုးမှုအားအမြင့်ဆုံးဖြစ်အောင်တော်လိုင်းရင်တစ်ဖက်လေးလံမှုတည်ဆောက်ရတစ်ဖက်မကူဆုံးတည်ဆောက်ပြီးသွားလိမ့်မယ်နော်အဲကြိုးစားပါခင်မီအောင်ကြိုးစားတာကိုလက်ခံတယ်ခင်လွန်တာခင်နဲ့မလွန်ညီတာတွေကြတော့ဒါတွေကအဆင်မပြေဘူးအဲ့တော့ခင်ကိုအလျားလိုက်တောက်လျှောက်လိုက်နေအောင်ကြိုးစားဒေါင်းလိုက်လည်းဖြစ်စင်တယ်ဒေါင်းမြိုင်နဲ့ upside down လည်းဖြစ်စင်တယ်ဒီမြန်မာနိုင်ငံတွေကဥပမာပြောရရင်ခုချိန်မှာ AI တိမာပါမင်းတို့လူငယ်တွေပဲ artificial intelligence ဆိုတာဟိုကလေးရစတင်နေတယ်မင်းတို့တွေပါအခုကိုယ်တွေဒီမှာ AI ဆိုတာဘာမှမသိဘူးဟုတ်လားအတူတူနဲ့ကဘာကြီးကိုလည်းပတ်ဖို့ပညာနဲ့ဤပညာနဲ့တောင်းဖို့ကြိုးစားနေချိန်မှာကိုယ်တွေကဒီဤပညာကိုအခုတည်းကအမိလိုက်နိုင်ဖို့လူငယ်တွေကိုပြောတော့မပေးနိုင်ဘူးဆိုရင်သူတို့တွေရဲ့ဤပညာကျုံပြုတ်မှုအောက်မှာဆက်ခံနေရလိမ့်မယ်အတော်လိုင်းတစ်ဖက်ဤပညာမြင့်နေမှုကတစ်ဖက်ဘဖြစ်မနေလို့ကိုလောက်ရလိမ့်မယ်ရတာတည်းများအခုဆိုလာပြရလေမင်းတို့ဟိုပပဟိုစက်သွေးတာဝါတွေနဲ့ဆိုလာပြဘက်ထရီတွေ့တယ်သူ့မှာရှိတဲ့ electricity ဆိုလာပြနဲ့စုဆောင်တဲ့ဆွမ်းပကားကိုလူငယ်တွေအတွက်ကွန်ပျူတာနည်းပညာတွေတင်ကြားနိုင်ဖို့အားစိုက်ပြီးလုပ်ပါနော် Starlight Starlink တစုံသိတရားဟာလောတဲ့ 5kb solar panel နဲ့သူ့ရဲ့ဟိုဒီလောတဲ့ lithium battery နော်သိတရား30သာ330လောက်ကိုရင်းပြီးတော့လူငယ်တွေအများကြီးပညာရေးပိုင်းဆိုင်သင်ပေးလို့ရတယ်လူကြီးတွေတချို့ကားတွေဝယ်စီးကြတာရှိတယ်အပျော်ပါးတွေနဲ့ဟန်ပြလုပ်တာရှိအဲ့ဒါပညာရေးအတွက်လူငယ်တွေအသုံးချဖို့မလို့တွတ်တော့မှာစူးစမ်းစစ်ဆောင်ကလေးတွေကိုခုတည်းကပညာရေးသင်ပေးတော့ကိုယ်တိုင်လေးစူးစမ်း
လေးကိုလည်းပြုစုပြောင်းပါဦးเนาะသူတပြားလူညွေးတည်းရှိပါစစ်တီတော်ကျင့်ဝင်တဲ့ဒီလိုက်တော့เนาะထဲခုံဖီထဲခုံမျိုးဒီကျရင်နီးပြီးနဲ့တစ်ခုလုံးအတွက်ကိုသူကိုထားတိုက်ယူခဲ့တယ်ဆိုတော့ဂုံလူဘယ်ဟာအကောင်ဆုံးကျူရဲကောင်းတို့နေထိုင်တာမျိုးဖြစ်ဖြစ်တို့ကြိုးစားပေးပါကြိုးစားပေးပါโอเคဟုတ်ပါတော့ကျူရဲကောင်းဟုတ်ပါเนาะโอเคကြိုးစားပေး